ကရင်ပြည်နယ်ကောက်ကရက်မြို့နယ်ကြုံတိုးမြို့အနီးရှိကျေးရွာတွေထဲတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေနဲ့ကရင်ပူးပေါင်းတပ်ဖွဲ့တွေအကြားဇန်နဝါရီလ26ရက်နေ့အထိတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီဘက်ကအယောက်90ကျော်ကြာဆုံးမှုတွေရှိတယ်လို့ပြောပါတယ်။ကြုံတိုးမြို့အနီးရှိကော့ကြိုက်အင်္ဂလုံနဲ့ကန်းနီစံပြရွာတွေထဲဇန်နဝါရီလ20ရက်နေ့ကဝင်းရောက်တပ်ဆွဲလာတဲ့စစ်ကောင်စီရဲ့တပ်မ44လက်အောက်ခံတပ်တွေအရှိတောင်ပိုင်းတိုင်းလက်အောက်ခံတပ်တွေအင်အား150လောက်ရှိတဲ့စစ်ကြောင်းနဲ့ KTF Army ရဲ့ဗျူဟာမူဘိုအဲဆေးဝါဥဆောင်တဲ့ကရင်ပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲတွေဖြစ်ပွားခဲ့တာပါဇန်နဝါရီလ20ရက်နေ့ကနေ26ရက်နေ့အထိတိုက်ပွဲအတွင်းစစ်ကောင်စီဘက်ကကြာဆုံးသူ90ကျော်အထိရှိခဲ့ပြီးပြင်းထန်စွာထိခိုက်ဒဏ်ရာရရှိသူ50ကျော်အထိရှိခဲ့တာကြောင့်အကြဆုံးအထိခိုက်များစွာနဲ့ပြန်လည်ဆုတ်ခွာသွားခဲ့ရတယ်လို့ပူပေါင်းတပ်ဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ဒီတိုက်ပွဲတွေထဲစစ်ကောင်စီတပ်ဖက်ကမြေပြင်ကနေလက်နက်ကြီးနဲ့အကြိမ်ရေ900ကျော်ပစ်ခတ်ခဲ့တဲ့အပြင်လေကြောင်းကနေပါ10ကြိမ်ဘုံးကျဲတိုက်ခိုက်ခဲ့တာကြောင့်ပီတူတို့ရဲ့အိမ်ငါးလုံးမိလောင်ပြည့်စည်ဆုံးရှုံးခဲ့ရပါတယ်။တိုက်ပွဲအတွင်းကရင်ပူးပေါင်းတပ်ဖွဲ့တွေဘက်က KNDO အမှတ်6တပ်ရင်းကတပ်ခွဲမှုဘူစောလင်းထေးနဲ့ရဲဘော်နဲ့အောင်ကြာဆုံးခဲ့ပါတယ်။